နိုင်ငံရေးရှိမှကျင်းပမဲ့ပါတီစုံဒီမိုကရေစီထွေထွေရွေးကောက်ပွဲအတွက်ခိုင်မြဲတဲ့တောင်ကုန်းမြို့နယ်မှာနိုင်ငံရေးပါတီတွေဟာပြည်သူလူထုနဲ့တွေ့ဆုံပြီးမဲဆွဲစည်းရုံးဟောပြောတာတွေကိုပြိုင်ဆိုင်ပြုလုပ်နေကြပါတယ်။ရက်ကွက်နဲ့ကြေးအောင်အုပ်စုတွေရွေးကောက်ပွဲဖြတ်သိမ်းခံရတဲ့တောင်ကုန်းမြို့နယ်မှာမြို့ပေါ်၄ရက်ကွက်သာမဲပေးခွင့်ရမှာဖြစ်တဲ့အတွက်နိုင်ငံရေးပါတီတွေအနေနဲ့အခုလိုမဲဆွဲစည်းရုံးမှုတွေကိုပြိုင်ဆိုင်ပြုလုပ်နေကြတာလည်းဖြစ်ပါတယ်။ရွေးကောက်ကကိုယ်စားလှယ်လောင်း၃00စလုံးရခိုင်တပ်တော် AA ရဲ့ဖမ်းဆီးခြင်းကိုခံထားရတဲ့တောင်ကုန်းမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလည်းအခုရပိုင်းနဲ့မှာမဲဆွဲစည်းရုံးမှုတွေကိုဒီဇိုင်းမမပြုလုပ်လာနေတာကိုတွေ့ရပါတယ်ရွေးကောက်ကအမတ်300စလုံးဖမ်းဆီးခံထားပေမဲ့ရွေးကောက်ပွဲအောင်နိုင်ရေးအတွက်ဆက်လက်စ조사ပြီးမဲဆွဲသွားမယ်လို့တောင်ကုန်းမြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်အထွေထွေတော်ဘက်တွင်ရင်မှုဒေါ်အေးအေးနိုင်ကပြောပါတယ်အဖွဲ့တစ်ဖွဲ့လုံးပါဝင်ပြီးတော့ဒီလိုရပ်ကွက်တွေမှာမဲဆွဲစည်းရုံးနေခြင်းဖြစ်ပါတယ်သူတို့လက်တလုံးမှာမရှိပေမဲ့လို့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအောင်နိုင်ရေးအဖွဲ့ဝင်နဲ့ကျမတို့ရွေးကောက်ပွဲကိုယ်စားလှယ်၃ဦးစလုံးစိုးစိုးတမန်နဲ့ကျမတို့ပါတီမဲအပြတ်အသတ်အနိုင်ရရှိရေးအဖွဲ့ကိုကျမတို့စူးစမ်းမဲဆွယ်သွားမှာဖြစ်ပါတယ်တော်ဆန်းစုကြည်ကိုယုံကြည်လို့ NLD ပါတီကိုထောက်ခံတာဖြစ်တယ်လို့လည်း NLD ပါတီကိုဝန်ရံသူတွေကဆိုပါတယ်ဟုတ်ကဲ့2020မှာဒီချုပ်ပါတီကိုကျွန်တော်အားပေးတာကတော့တော်ဆန်းစုကြည်ရဲ့နိုင်ငံရေးတီလာပေါ့နော်နိုင်ငံရေးဒီလာနဲ့သူ့ရဲ့ဒီပြည်သူတွေဘက်မှာရိုးသားပြောင်းမတ်မှုကိုလေးစားလို့ဝိုင်းရအောင်ဖြစ်ပါတယ်။ရခိုင်မျိုးသားပါတီအနေနဲ့လည်းအော်တိုဘားလ21ရက်နေ့ကမြို့ပေါ်မှာလူထောင်နဲ့ချီပြီးအင်အားပြမဲဆွဲစည်းရုံးခဲ့တယ်လို့မြို့ပေါ်ရက်ကွက်တွေကလူထုနဲ့တွေ့ဆုံပြီးမဲဆွဲဟောပြောပွဲတွေကိုနေ့တိုင်းပြုလုပ်နေတာကိုလည်းတွေ့ရပါတယ်။ငါးနှစ်ကြာမှတချိန်ကျင်းပတဲ့ရွေးကောက်ပွဲဖြစ်တဲ့အတွက်မဲဆန္ဒရှင်တွေရဲ့မဲတပြားဟာအလွန်အရေးကြီးတယ်လို့တောင်ကုန်းမြို့နယ်ရခိုင်မျိုးသားပါတီရဲ့အမတ်တဲ့မဲဆန္ဒနယ်ပြည်နယ်နှုတ်တော်ကိုယ်စားလှယ်ဦးသန်းလွင်ကပြောပါတယ်။ဒီနေ့ဒီမယောမျိုးသားတေးရလုံးစီလုံးညီမရဘရာဆိုအသိစိတ်ပြီးရန်ပတ်တင်းမှာကြောင်းနေဂျီဒီကိုအဘစ်ထိုးရဲဆိုတော့ကျွန်တော်မြင်တဲ့ဒေဂျီယို2020လိုဝင်ပါလားချက်ရင်းဒီမှာမယောကပိုက်တန်းကိုပိုက်ရဖို့ပြင်မဲ့ကိုထိဖို့လေးလိုပါတယ်ဂျီတောင်ကငောင်းနေဂရမတရှိပိုက်ခွင့်ရဥပဒေကြောင့်ရအရင်ဂျီတောင်ကိုပြင်မဲ့ကိုထိထိမှန်ကန်အောင်ပိုက်နိုင်ဖို့အတွက်အလွန်တရာအရေးကြီးရဲ့AMB ပါတီကိုဝန်ရံသူပြောတာကတော့ AMB ကကျွန်တော်တို့ဝန်ရံဟာတော့3နှစ်လောက်ရှိရပါတော့ဒီနေ့ဆို3နှစ်ရှိပြီဒီနေ့လေးထပ်ဝန်ရံတယ်ဆိုတော့ဒီနေ့ကဆိုလို့ရှိရင်ပို့ပြီးဟိုထက်မြက်တဲ့လူငယ်တွေပါလာတယ်ကိုအမျိုးသားအကျိုးစီးပွားရေးကိုလည်းအရင်တော့ပဲစွန်းစွန်းနမလှုပ်တဲ့ခလေးတွေပါလာတယ်နောက်ပြီးတော့သူတို့လေးတွေအခုမြန်ဟာတာလေးကိုနေ့လေးတွေ့ဖြစ်တဲ့အခါသူတို့ကိုစုံဖြစ်တဲ့အချိန်မှာသူတို့နဲ့ပြောဖြစ်တဲ့စကားတွေပေါ့ဟိုပြည်သူရဲ့အတန်ကိုနားထောင်ရမယ်ပြည်သူရဲ့ယဉ်ထိမဘာတွေရှိနေလဲအပြင်ကဒဏ်ရာကိုမြင်နိုင်ပေမဲ့ယင်ထည့်ရဒဏ်ရာဟုတ်ပါလွတ်တော်ကိုယ်စားလှယ်အမတ်တရားမြင်နိုင်ဖို့အရေးကြီးပါတယ်အဲအကြောင်းလေမြင်နိုင်လေးလို့လို့ထင်လို့ဝင်ရရှိဖြစ်ပါတယ်တောင်ကုန်းမြို့နယ်မှာ2020ရွေးကောက်ပွဲကိုအကျိတ်နဲ့ရှင်ပြိုင်မဲ့ပါတီတွေကတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီပြည်ခိုင်မျိုးပါတီရခိုင်မျိုးသားပါတီနဲ့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီတို့ပဲဖြစ်ပါတယ်ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီကရွေးကောက်ခံကိုယ်စားလှယ်တွေကလည်းပြည်သူလူထုနဲ့တွေ့ဆုံပြီးနိုင်ငံကတိကဝတ်ပြုမဲဆွဲစည်းရုံးဟောပြောတာတွေကိုမပြတ်လုပ်နေတာကိုတွေ့ရပါတယ်မိမိတို့ပါတီအနေနဲ့ဒန်းတို့အခွင့်ရေးကိုကျမကိုဖန်တီးရင်းနဲ့ဖက်ဒရယ်ပြည်တော်စုတိစောက်နိုင်ရေးအတွက်စူးစမ်းသွားမယ်လို့ရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့အမှတ်နဲ့မက်ဆန္ဒနယ်ပြည်နယ်လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာဒေါ်တင်မောင်ကပြောဆိုလိုက်ပါတယ်။တန်ရှင်းတဲ့နိုင်ငံရေးကိုကျမတို့လုပ်ချင်တယ်။နောက်ပြီးတော့ကျမတို့ရဲ့ပြည်သူတွေအတွက်ပေးထားတဲ့ငွေတွေဘတ်ဂျက်တွေကိုကျမတို့ဘယ်တော့မှမိမိကိုယ်ရိုးအတွက်လုပ်ဖို့ဆိုတာကိုကျမတို့ပြန်ပြေးပါတယ်။ဒါပေမဲ့လည်းဒန်းတို့အခွင့်ရေးဖန်တီးပေးတဲ့ပြည်သူဒီဟာကိုတော့ကျမတို့ဒီဇိုင်းမှတ်မှတ်ကိုကျူးစားသွားမှာဖြစ်ပါတယ်ရခိုင်လူမျိုးတယောက်ဖြစ်တာကြောင့်ရခိုင်တိုင်းရင်းသားပါတီကိုပဲမဲပေးဖို့ဆုံးဖြတ်ထားတယ်လို့ KRD ပါတီကိုထောက်ခံတဲ့မဲမျိုးစုခိုင်ကဆိုပါတယ်ကျမငိုရဲရပဲကိုရခိုင်လူမျိုးပါတီရောပေါ့နော်မဲပေးမယ်လို့ဆုံးဖြတ်ပြီးသားဖြစ်တယ်ဒါပေမဲ့ကျမဆုံးဖြတ်ပြီးသားဖြစ်တဲ့အခါမှာကျမပါတီတစ်ခုကိုကြီးလိုက်တယ်ပါတီရခိုင်ပါတီတစ်ခုကိုကြီးလိုက်တယ်ကြီးလိုက်တဲ့အခါကျမဝိုင်းရံနေတဲ့ကျမဒီရခိုင်ဒီမိုကရေစီအဖွဲ့ချုပ် AAD ကဝင်ရရှင်ပြိုင်မဲ့အမတ်လောင်းတွေရဲ့အယူအရှင်ပေါ့နော်ကိုစိုလေလောင်းတွေရဲ့အယူအရှင်ကိုကျမအရင်နဲ့တက်တယ်။ဘာဖြစ်လို့လဲဆိုရင်ကိုစိုလေလောင်းတွေဒီကိုစိုလေလောင်းတွေကနိုင်ငံတကာနဲ့လည်းရီမောက်တတ်နိုင်တဲ့လူမျိုးဖြစ်တယ်၊ပညာလည်းတက်တယ်။ပြီးတဲ့ချင်းကျမတို့ရခိုင်ပြည်သူလူထုအကျိုးစီးပွားအတွက်စွန့်စွန့်တမန်တို့တို့လည်းလှုပ်ဆောင်နိုင်တယ်လို့ယုံကြည်လို့ကျမဒီ AFP ပါတီဝင်ရရှိတမန်တော်နဲ့ရခိုင်တပ်တော် AA တို့တိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်တွေကိုပြည်တော်စုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲဖြတ်သိမ်းလိုက်တဲ့နောက်ပိုင်းပြည်သူလူထုဟာရခိုင်ပြည်နယ်တောင်ပိုင်းမြို့နယ်ကရွေးကောက်ပွဲအခြေအနေကိုအထူးစိတ်ဝင်စားရှိနေကြပါတယ်ခင်ဗျာ။